ူကကြတော့လေအဲမတူဘူးတူတယ်မှာအငင်းပွားကြတာပေါ့နော်ဒါပေမဲ့ဒီကလေသူတို့ brain နဲ့လူတွေကလည်းအပြည့်မဟုတ်ပါဘူးဒါသူတို့မျက်လုံးထဲမှာမတူဘူးထင်လို့ဟိုမတူဘူးလို့ပြောတာအပြည့်တခုတော့မဟုတ်ပါဘူးဗျာဟုတ်ကဲ့ဟိုဘလုံးမတော့မမြင်ပါဘူးဗျာဟုတ်ကဲ့ဟိုတကယ်လို့ကိုရန်တော့ကျွန်တော်လည်း interview မှာ popular မှာဖြေထားပါတယ်ကျွန်တော်ကကိုရန်ကတော့မတူဘူးလို့ဖြေထားရပါဗျာအဲလီမေယွန်ကားလေးရောကြည့်ဦးပါကျွန်တော်ငငယ်တဲ့ဒီမှာသူကနာမည်ကြီးတယောက်လည်းဖြစ်တယ်လေနာမည်ကြီးတယောက်ဖြစ်တဲ့အတွက်ကြောင့်ဒီစာအုပ်အဖုံးနေမှာငငယ်တဲ့သူ့ကိုတည်တာပါဗျာဟုတ်ကဲ့လီမေယွန်ကိုဘလို့မြင်လဲဆိုတော့သူကကြတော့မဟုတ်ဘူးကွနာဟိုကျွန်တော်ဖြေခဲ့လို့ပဲသူကအားလုံးပြည့်စုံတယ်ပေါ့နော်အရမ်းမောခန္ဓာကိုယ်အချိုးစားအားလုံးပြည့်စုံတဲ့မင်းသားတယောက်ဖြစ်တယ်ပြီးတော့အမှပြောနိုင်ငံကျော်မဟုတ်သူကကဘာကျော်ပါလူတိုင်းကြိုက်တဲ့မင်းသားတယောက်ဖြစ်တယ်လို့မြင်မိပါတယ်ဗျာဟုတ်ကတော့ကျတော့အဲ့ဒါကိုကျတော့ခေါင်းထဲသိထဲလေးမရှိဘူးဗျာတချို့ကတော့တူတယ်ပြောလဲဩတူတယ်ပေါ့နော်တူတယ်ပြောတဲ့အတွက်လည်းဝမ်းသာတာပေါ့အဲ့လောက်ပါပဲဗျာဟုတ်တော့ဒီမှာကျတော့ဒီကြော်ညာတို့ဟိုဇလန်းတို့အဲ့လိုရိုက်တာများတာပေါ့နော်ရှိုးတွေပါရသိချောက်လေးမရှိဘူးဒါပေမဲ့ရှောက်တယ်ဆိုရင်လည်းသိသူစန်းစန်းကြီးတော့မဟုတ်ပါဘူးလေဒီတိုင်းလေးပဲဝေပြီးတော့ရှောက်အောင်ပဲဆိုတော့အေးစစ်စစ်ပေါ့ပပါလေးဖြစ်ပါတယ်ဒီပါလေးလောက်ဖြစ်နေလဲဆိုတော့အခုတော့ကျွန်တော်ရိုက်တာဇလန်းသွဲပေါ့နော်အဲ့ဇလန်းသွဲနာမည်ကကျတော့ကျွန်တော် The Book ပေါ့နော် The Book ဇလန်းသွဲကဒီ Fortune TV မှာစနေတနေ့ခရီးတိုင်းလာနေပါတယ်ဗျာပရိသတ်တော်များများကတော့ဇလန်းကိုပြီးတော့တိကြမှာပါထွေလာနေတယ်လေထွေလာမှာလေဟို viewer လေးမစိုးဘူးဆိုတော့ဟိုသူကတရေကားလည်းဖြစ်တယ်ဆိုတော့အဲ့တော့ကြဟိုတော်တော်များများဟို recommend တော့ပေါ့ဒီကြောက်ဖို့ကောင်းတယ်ဆိုတဲ့အကြောင်းပြီးတော့ကျွန်တော်ရဲ့ဒီ character နှစ်မျိုးပေါ့နော်နည်းနည်းတည်ထားပြီးရဲ့လူတွေလည်းရှိပါတယ်ကြာတော်တော်များများလာပြောကြပါဒီဇလန်းလေးတွေမှာဟိုကိုကတော့ဒီမှာအောင်ပြေဖြိုးက2ယောက်ဖြစ်နေတာကိုအောင်ပြေဖြိုးရဲ့နှစ်ကိုဝဲလာဘယ်လိုပတ်သက်တာလဲပေါ့နော်အဲ့လိုမျိုးသူကဇလန်းနဲ့ပတ်သက်ပြီးတော့လည်းတချို့လာမေးကြတာလေးရှိပါတယ်ဒါပေမဲ့သူကဇလန်းစိုးရင်တော့အဖြေပေါ်မှာပေါ့နော်ပထမဆုံး main အနေနဲ့ရိုက်တဲ့ဇလန်းဖြစ်တဲ့အတွက်ကြောင့်နည်းနည်းစိတ်လှုပ်ရှားမှုတွေနည်းနည်းပါပါတော့ရှိပါတယ်ကြာဒါပေမဲ့လည်းဒီကိုကျူးစားရတဲ့ပေါ့ဘယ်လိုပြောဒီ writer တွေရောကင်မရာတွေရောအားလုံးကျူးစားရတဲ့ဇလန်းလေးဖြစ်တဲ့အတွက်ကြောင့်ပရိသတ် recommend လည်းဒီအားလုံးကကောင်းတာများကြတယ်လေကောင်းတယ်လို့ပဲပြောကြတဲ့အတွက်ကြောင့်ဟိုကျေနပ်ပါတယ်ကြာဘာလို့ဘာလို့ဆာလို့တမိတ်ကလေးရစာရိုးရဲလိုက်တာနော်ဟောပါလားကျွန်တော်တို့ဟိုဘယ်လိုပြောကိုကြီးရလူနဲ့ပဲဆိုင်တာပါကိုကြီးရလူကတော့ကိုချင်းချင်းကြမှာပဲလေနော်အဲ့လိုမျိုးပါတည်တဲ့အီတူအောင်ဝစားစင်တာမျိုးတော့မဟုတ်ပါဘူးခင်ဗျာဟုတ်ကိုဝိညာလေးရတာသူကပြောသွားစရာလားကိုကြိုက်တဲ့လူရောက်တာကအဲ့လိုလားအဲ့လိုမျိုးဖြစ်သွားတယ်ဆိုတာတဲ့ဒါကိုကြီးရပြိသက်နဲ့ပဲဆိုင်တာပါကိုကဖြစ်တယ်မဖြစ်ဘူးတော့မပြောပါဘူးနော်ကိုကကြတော့ဒီဘသူနဲ့မှတူအောင်နေပါမယ်ဟိုဘသူပုံစံမျိုးမှဝစ်ပါမယ်လို့တော့မရှိဘူးပေါ့နော်ဟုတ်ကဲ့ဖြစ်ဘူးသမားအင်တာဗျူးရဲမှာတော့အဲ့ခုနအဲ့လီမီဟိုကိစ္စဖြေခဲ့တဲ့ဟိုအင်တာဗျူးကတော့ viewer အများဆုံးပေါ့နော်အဲ့မှာလည်းတချို့ကတော့တတိထားမိမယ်လို့ထင်ပါတယ်ဗျာဟုတ်လား viewer လည်းများဆိုကွန်မန့်နေရတယ်တခြားဖြေဘူးတဲ့အင်တာဗျူးတွေလည်းများတာတော့ကျွန်တော်သိပါတယ်အင်တာဗျူးဖြေတယ်ဆိုတာကဒီမေးခွန်းတစ်ခုကိုဖြေလိုက်ရုံပဲ attention ချခြင်းလို့လည်းမဟုတ်တလို့ကပေါ်ပူလာဖြစ်ချင်လို့နာမည်ကြီးချင်လို့ပေါ်ပင်ဖြစ်ချင်လို့လည်းမဟုတ်ပါဘူးဗျာဟုတ်ကဲ့ကျွန်တော်အခုဒီ The Book ပေါ့နော် The Book ဇလန်းသွေးရိုက်ထားတာရှိတယ်အဲဇလန်းသွေးကလည်းကျွန်တော်တို့ဒီစနေတနင်္ဂနွေ Fortune TV မှာည7:00နာရီခွဲဆိုရင်လာနေပါပြီကာရက်တာနာမည်ကတော့အမအောင်ပြေဖြိုးအနေနဲ့ပါဝင်လာပါတယ်ဗျာ The Book ကိုကျတော့ဒီတခြားဒီ Channel မှာလည်းကြည့်လို့ရတယ်တခြား Social Media မှာတချို့ကဒေါင်းမီတင်တာပေါ့နော်အမရဲ့ကျွန်တော်များများ Viewer တွေတက်နေရသေးပါတယ်ဗျာဟိုဒီစကားကို Recommend ကျော်လူတန်းကတော့ဒီကြောက်စရာကောင်းတယ်တကယ် Horror စစ်စစ်ဖြစ်တယ်လို့လည်းပြောကြပါတယ်ဟုတ်လဲဆိုဒါကကြတော့ကျွန်တော်ဒီ driver ပေါ့နော်ဒီ fandy ရဲ့ driver ပေါ့ပြီးတော့ protection ရောကောင်းလို့ပြီးကျွန်တော်တို့အားလုံးစုပြီးလုပ်တဲ့အတားအားလုံးကလည်းပြည့်စုံနေလို့ဖြစ်မယ်လို့ထင်ပါတယ်အဲကျွန်တော်တို့အမှအဲတကယ်တရေ6ခန်းအဖြစ်ပြတခုရှိခဲ့ပါတယ်ဟုတ်လဲဆိုတော့ကျွန်တော်တို့အမှကအဲဝတ်သားစားလို့မရဘူးအဲ့ဒီမှာဝတ်သားစားလို့မရတဲ့အချိန်မှာကျွန်တော်တို့ကကြောက်အမှ game ကြည့်ဟင်းဆိုပြီးမှာလိုက်တယ်အဲ့မှာကျွန်တော်မှားလိုက်တာဝတ်သားဆိုပြီးမှားလိုက်တာမဟုတ်ဒီတိုင်းမှားလိုက်တာဒါပေမဲ့အဲ့ချိန်မှာမှားလိုက်တဲ့ခင်ဗျဟင်းရဝတ်သားဟင်းနဲ့ဖြစ်နေတာအဲ့ချိန်မှာတော့ကျွန်တော်ရောဖြူသေးဦးရောမဆန်ဒီရောဒီတရေ6ခန်းအဖြစ်အပျက်တစ်ခုတော့ရှိခဲ့ပါတယ်ဖြူသေးဦးဆန်ဒီကပိုကြုံတာပေါ့နော်ကျွန်တော်တို့အဲ့ဝတ်သားစားပြီးနောက်နေ့မှာကျွန်တော်တို့ရန်ကုန်ပြန်တယ်အဲ့ချိန်မှာဖြူသေးဦးနဲ့ဆန်ဒီနဲ့တော့ဒီသူတို့အတူတူနေကြတာပေါ့နော်တကယ်ကြီးအတူနေကြတယ်အဲ့ချိန်မှာသူတို့ကတော်တော်များများတရေ6ခန်းလို့ပြောတယ်ဘယ်လို6ခန်းရလဲဆိုတော့ဥမာဗျာဖြူသေးဦးအိတ်နေတဲ့အချိန်မှာဖြူသေးဦးအိတ်နေတဲ့အချိန်မှာဆန်ဒီကမဆန်ဒီကနေပြီးတော့ဒီထားတော့ထားလို့ပြောတာမျိုးပြီးတော့မဆန်ဒီအိတ်နေတဲ့အချိန်မှာလည်းမဖြူသေးဦးကထားတော့ထားလို့ပြောတာမျိုးသူကအိမ်မက်ပုံစံမျိုးမတ်နေတာဒါပေမဲ့လည်းနိုးလိုက်တဲ့အချိန်မှာနှစ်ယောက်လုံးကနိုးတာမဟုတ်ဘူးအဲ့လိုမျိုးဖြစ်နေတာပေါ့တခြားပြီးတော့တချို့အဖြစ်အပျက်တွေတော်တော်များများလေးဖြစ်ပါတယ်ဗျာဟုတ်ပြီးတော့ကျွန်တော်ကိုယ်တိုင်လည်းအဲ့ဇလန်းရိုက်ပြီးအိမ်ပြန်လာတဲ့အချိန်မှာဒီစက
จะติงที่ท่านี่นะจะติงท่าตัวจันรู้เช่นรู้จะติงท่าละขณะไปท่าละแต่ไม่เลยไอ้ตีเอไล่ลายบ่เนาะตีเอไล่ลายที่มาท่าละจ้ะรอขณะขณะจะติงท่าเนี่ยพี่แล้วซุยจอเสียจีตั้วไล่กับบาดีเนี่ยจันรู้กูบ่เนาะจันรู้ย้ายท่าให้สแลนด้วยตะบุกสู่ราดีฟอร์จูนี่มาลานี่ดิจันรู้ว่าจ้ะรออนุปัญญาโซ่ลุเตะสุบิเมอนุปัญญาวันตาปิวะดีล่ะบ่กูไอ้ตัวอย่างอนุปัญญาเนี่ยมาตัดพี่รอวันตาปิวะผู้ฤปัญญาปิวะผู้ฤหลุดีเลยบ่เนาะไอ้ตัวอย่างหลัวตาลีชี้อาจารย์ไปบาเลยไปเจอกันมาเลย